Okay, alam mai mingla ba. SCB taya chang season liga ni pialai juzu lai pari. Cina garo season tensa tu piezo mai pi pari. Dikini season maro perita do dua cina tensa pibu jui cethari chang ya ligaro. Nala ya kade yukle oxuin SCB 053 ya chang liba pi pari. The SCB 053 ha no name sin de de atat thong ne ywe klima li tiao ne tu da chang tu go kle ta ye lo le kho ja ba re tu ma ha saka ne nge pyo nai mi tu ma go chi lai yin nyan yi phwe myu mu a kaung ne kle tiao lo be a mye dan lan san tat jwa nei ba re tu ma ye pin go zi yak ko ga pyo tat de tabawa shi bi tu ma go ta khu khu ma chin nat da ne saik so saik kaot da myu le twei ya ga ba re da ba me le tu ma go lu re a mya ji ga wine bi aung chi nei da myu ro long wa ma nit tat ja ba bu DSCB 053 ရဲ့ထူးခြားချက်ကတော့သူမနဲ့မျိုးလုံးချင်းစုံလိုက်မိတဲ့သူဒါမှမဟုတ်သူမနဲ့အသားချင်းထိမိတဲ့သူသူမအနားမှာ10မိနစ်ထက်အကြာနေတဲ့သူဘသူမဆိုစိတ်တွေဟာအလိုလိုထွေပြဖောက်ပြလာပြီးဘသူကိုမှမယုံတော့ဘဲလူသက်ချင်းတဲ့စိတ်တွေတဖွာဖွာပေါ်လာစေတာဖြစ်ပါတယ်အဲဒီလူဟာဒီလိုမျိုးစိတ်တွေဖောက်လာပြီးဆိုတာနဲ့ SCB 053ကလည်းလိုက်ပါခံစားတာကိုတွေ့ရပါတယ်စိတ်ဖောက်သွားတဲ့သူဟာ SCB 053ကိုတပ်ပစ်ချင်းစိတ်တွေပေါက်လာပြီးမဲ့သူတက်လိုက်တာကိုလည်းဘသူကိုမှမမြင်စေခြင်းမြန်ပါဘူးဒါကြောင့်မလို့သူ့ရဲ့အနာမှာရှိနေတဲ့ဘသူကိုမဆိုးအရင်ဆုံးတပ်ပြဖို့ကြိုးစားပါရယ်တခြားလူတွေကိုတပ်ပြလို့ကြောက်လန့်နေတဲ့ SCB 053ကိုတပ်ဖို့အတွက်လှမ်းဖမ်းလိုက်တာနဲ့အဲဒီလူဟာရုတ်တရက်နှလုံးခုန်တာရက်သွားပြီးတေဆုံးသွားကြရပါရယ်ဒီကလေးတရဲ့ SCB 053ရဲ့ထူးခြားတဲ့အစွမ်းတစ်ခုကတော့သူမရဲ့ခန္ဓာကိုယ်မှာဘလို့တန်ရမျိုးပဲဖြစ်ဖြစ်ခဏလေးအတွင်းမှာလုံးဝပြန်ပြီးပျောက်ကင်းတက်တာဝါတာပဲဖြစ်ပါရယ် SCB Foundation အမှတ်တမ်းအရကတော့ SCB 053ကို2008ခုနှစ်ဇူလိုင်လ10ရက်နေ့ကပက်စဗီးနီးယားပြည်နယ်မှာနေထိုင်တဲ့အန်ဒရူးနဲ့မက်ဒလင်းတို့ရဲ့နေအိမ်မှာတွေ့ခဲ့ကြတာပဲဖြစ်ပါရယ်ငိုယိုနေတဲ့ SCB 053ကိုနှစ်သိမ့်ဖို့စူးစမ်းခဲ့တဲ့ရဲဟာလေ SCB 053ရဲ့ခန္ဓာကိုယ်နဲ့ထိတွေ့မိသွားတာကြောင့်စိတ်တွေဖောက်ပြန်လာပြီးသူ့ရဲ့လှုပ်ဖို့ကင်ဘတ်ရဲတွေကိုတတ်ပစ်ခဲ့ပါရယ်။ဒါပေမဲ့အဲ့ဒီအချိန်မှာ SCB Foundation အဖွဲ့သားတွေရောက်လာတာကြောင့်မင်းများဆဆတော့မသေးခဲ့ပါဘူး။ SCB 053နဲ့ထိတွေ့မိတဲ့ရဲကိုလည်းစိတ်ငြိမ်စေထိုးပေးခဲ့ရသလို Florida မှာနေထိုင်တဲ့ Andrew ရဲ့မိဘတွေကိုလည်းစေထိုးခဲ့ကြရပါရယ်။ဘာကြောင့်လဲဆိုတော့ SCB 053ရဲ့အကြောင်းကိုသူတို့ရဲ့တားဆီကတစင်ရင်းနှီးခဲ့ကြတာပါ။ဒါကြောင့်လဲသူတို့ကိုစိတ်ငြိမ်စိမ်းထိုးပေးခဲ့ရပါတယ်။2004ခုနှစ်ဇွန်လ5ရက်နေ့ကစပြီး Andrew ဟာသူ့ရဲ့မိခင်ကို SCB 053နဲ့ပတ်သက်တဲ့သတင်းအချက်အလက်တွေစက်တိုက်ပေးပို့ခဲ့ပါတယ်။သူတို့ကတော့ SCB 053ကို AB လို့နာမည်ပေးထားကြပါတယ်။ SCB Foundation အဖွဲ့အစည်းဟာ SCB 053ကိုရှာမတွေ့ခင်4နှစ်လောက်က Andrew ဟာသူ့ရဲ့မိခင်ကိုပေးပို့ထားတဲ့ email တွေကိုလည်းရှာတွေ့ခဲ့ကြပါတယ်။အဲ့ဒီ email တွေမှာတော့အခုလိုပဲရေးသားထားပါတယ်။ဇွန်လ5ရက်နေ့2004ခုနှစ်အမေလွန်ခဲ့တဲ့တစ်လလုံးအမေကိုစာမပို့နိုင်ခဲ့တာတောင်းပန်ပါတယ်ကျွန်တော်အရင်အလုံများနေခဲ့လို့ပါအမေအတွက်ဝမ်းသာစရာသတင်းတစ်ခုပြောစရာရှိတယ်မကြခင်မှာအမေတို့တွေမိချီရတော့မယ်ဗျမနေ့ကမှဆေးသွာစစ်တာကျွန်တော်ရဲ့အမျိုးသမီးမက်ဒလင်မှာကိုဝင်ရှိနေပြီတဲ့ဒါကြောင့်မကြခင်လူလောကထဲရောက်လာတော့မယ်ကလေးအတွက်ကျွန်တော်ချိုးတင်ပြင်ဆင်မှုတွေလုပ်ရတာပေါ့မကြခင်ကျွန်တော်ကလေးအဖေဖြစ်တော့မယ်ဗျမတ်လ9ရက်2005ခုနှစ်ကျွန်တော်ကလေးကသမီးလေးပါမိမနေ့ည10နာရီလောက်ကဆေးရုံမှာမွေးပါတယ်ညဘက်အိတ်နေတော့မက်ဒလင်ပိုင်းနာလာတာကြောင့်ဆေးရုံကိုအ мян ပြေးခဲ့ကြတာလမ်းမှာလည်းလူတယောက်ကိုတိုက်မိမလို့တော့ဖြစ်သွားသေးတယ်ဆေးရုံရောက်တော့လဲမိမကိုမွေးကန်းထဲကပြန်ထွက်လာမယ်အချိန်ကိုစောင့်ရတာတစ်ကဘာတော့ခြားသွားတယ်ထင်တယ်ဗျဒါပေမဲ့ကလေးကမိခင်မှာကျဉ်းကျဉ်းမှမှာပဲမွေးနိုင်လို့ကျွန်တော်စိတ်အေးရပါပြီအခုဆိုရင်တော့ကလေးကသူ့မရဲ့အမေရင်ငွေထဲမှာအိတ်နေတယ်လေသမီးလေးကိုတော့ကျွန်တော်တို့ AB လို့နာမည်ပေးထားပါတယ်ကျွန်တော်တို့အတွက်တော့တကယ်ကိုယေသနာပါမတ်လ၈ရက်2006ခုနှစ်အမေမနေ့ကသမီးလေး AB အတွက်မွေးနေ့လှုပ်ပေးခဲ့ကြတယ်ဘေးအိမ်က Howard နဲ့ Richard တို့လည်းလက်ဆောင်တွေနဲ့ရောက်လာပေးကြပါတယ်အဖေနဲ့အမေတို့လည်းသမီးလေးရဲ့မွေးနေ့မှာရှိစီချင်တာတော့အမှန်များကျွန်တော်တို့ကတော့သမီးလေးနည်းနည်းလေးအရွယ်ရောက်လာမှအမေတို့စီလာဖို့အတွက်စီစဉ်ထားပါတယ်ဇွန်လ24ရက်2008ခုနှစ်ဒီနေ့တမီးလေးမတော်တဆဖြစ်တဲ့အမေကြီးကျွန်တော်တို့တွေပန်းညံကိုလမ်းလျှောက်ထွက်ခဲ့ကြတာပါတမီးလေးကိုလုံးဝမျက်ခြေမပြတ်ခဲ့ကြပါဘူးဒါပေမဲ့ကျွန်တော်တို့စကားပြောနေတော့တမီးလေးရဲ့အော်တန်ကိုကြားလိုက်ရပါတယ်ကစားနေတဲ့နေရာကနေအောက်ကိုပြောင်းကျသွားတာပါနှစ်ဖူးကွဲပြီးသွေးတွေထွက်တာမြင်တော့ကျွန်တော်လည်းခေါင်းပန်းကြီးသွားတာပေါ့ဒါကြောင့်ဆေးကန်းကိုအ мян ပြေးလာပြီးဒဏ်ရာကိုဆေးထည့်ရပါတယ်ဆရာဝန်ကတော့ကောင်းလိမ့်မယ်လို့ပြောပြီးမယ်ကျွန်တော်ကတော့တမီးအတွက်အရန်စိုးရင်ပြီးအိတ်လို့တော့မပြောဘူးဗျာအခုလိုဖြစ်ရတာကျွန်တော်အပြေးလို့ပဲမိပါတယ်ဂျွန်လ25ရက်2008ခုနှစ်ဒီနေ့ကျွန်တော်ကိုဆရာဝန်ဖုန်းဆက်လာတယ်ဆေးရုံမှာဆေးကုသမှုခံယူနေတဲ့တမီးလေးရဲ့ဒဏ်ရာတွေနဲ့ပတ်သက်ပြီးကျွန်တော်ကိုအကြောင်းကြားလာတာပါ AB ဒဏ်ရာဟာမြင်မြန်ဆန်းဆန်းပြန်ကောင်းလာတာကိုဆရာဝန်တွေကိုယ်တိုင်အံ့ဩနေကြပါတယ်ခေါင်းကိုထိသွားခဲ့ပေမဲ့အုံနောက်ကတော့တစုံတစ်ခုထိခိုက်မှုမရှိသလိုတခြားနေရာထိခိုက်မှုလည်းမရှိဘူးလို့ပြောပါတယ်ဒါကတော့ကျွန်တော်တို့တမီးလေးအတွက်ဝမ်းသာစရာပေါ့ဗျာဇူလိုင်လ2ရက်နေ့2008ခုနှစ်
मे चना तमीले एवी का टखुखु रखुखु बेबिया तमी को ची आ रो आलों असें पी निवारे ढाबी में टखुखु पौमे महोभू सोरा गो चनो सै का अलू ती निले मेरेलिन ले चनो लो बे तुमा ले खेजा या रे लो प्योरे अमी अठू तिफिन तमीले मरो सा फि बी नाउ बाय मा अखू लो खेजा ला या रा पो म्या ला रे ब्या तमीले को ले सियावन ने मचा खना प्या पि बारे ढाबी में सियावन ने गा रो तमीले ये खना बाई साया गो सई बाई साया जामा ये अछि ने हा पौमे महौटा म्यो मट्वे बु लो प्यो जा रे ब्या ढाबी में चनो रो गा रो टखुखु म्हा नि रे लो बे खेजा नि या रे ब्या ဇူလိုင်9ရက်နေ့2019ခုနှစ်ဒီနေ့ဒေါက်တာဝီလီယံစီကအီးမေးလ်တစ်စောင်ရောက်လာတဲ့အမေကြီးဆရာဝန်ပြောတာကတော့တမီလေးအေဘီရဲ့ကျမ်းမာရေးနဲ့ပတ်သက်ပြီးသူကောင်းကောင်းစစ်ဆေးခဲ့ပြီးခန္ဓာပိုင်းရောစိတ်ပိုင်းမှာထူးခြားမှုတစ်စုံတစ်ရာမတွေ့ရဘူးလို့ပြောပါတယ်ဒါပေမဲ့ထူးခြားတာတစ်ခုကိုတော့သူတွေ့ရတယ်လို့ပြောတယ်ဗျအဲ့ဒါကတော့ဆရာဝန်ကအေဘီလေးကိုထိတွေ့ကင်တွေ့ပြီးကျမ
ในนาบ่ายมาสู้จูเรพิลาในนาจังจนอบจอบยาลาลาบาจนอบตมีลีปาพิเนเลมาตีอูบยาจูไลลากูยานีนัทฮังชิคุเนปาพิดาเลมาตีอูมีจนอบตมีลีกูลงว่าจีเมย์เฮราพิลาเกเรตัวกูเมเนวัลาดจนอบมาจีเย่เกอูบยาตุมาฮะแต่แมลูมาฮอตโตดลูเวจนอบแคนซายาเรโลกาจีมามาชีเตเนเมซาร์กาลูมีลาเกบาเรจนอบตมีลีนามาชีนีเรเชมิสวยบลูมาเมตีเรแอนโอเซียกาวเนแคนซาจาริกูแคนซายาเรตมีลีนามาเซมันีนายโนเวจนอบตชากูทัดตัวบาเรตมีเนจีจีมาส่งพี่เอาเลยโจซามีลาเรลีตุเนยาลงจีจีจีส่งมีเองใส่ด้วยมาลงมาเลยแคนซาลายาดลูเวบยาจนอบกูลาสเวบีส่วนเลยจนอบตุกูลุบจีเชนไอใส่ด้วยพ่อพ่อปอลาเกบาเรดีลมิโอแคนซาซีรากาตุมาเอเทดามาตุมามาเอเดียร์คุกุชินีเรสุราตีจาเรดับบิเมดาฮาพาเลสุรารอมติอูบยาจุไลลาเซเอเนนัทฮองชิคุเนดีเนจนอบตมีลีเอลกูแลงกันเลยบาเรဟုတ်တယ်ဗျာဒါကျွန်တော်အမှားပါမိမဖြစ်သူမက်ဒလိန်ကလည်းကျွန်တော်လိုပဲတမီးလေးနဲ့ပတ်သက်ပြီးထူးထူးခြားခြားတွေခံစားရကြောင်းပြောလာတယ်လေတမီးရဲ့အထဲမှာမမြင်ရတဲ့မကောင်းဆိုးဝါးတကောင်ရှိနေတယ်လို့ပဲဗျာကျွန်တော်သူ့ကိုတတ်ချင်တဲ့စိတ်တွေတားမရစီးမရအောင်ပေါ်လာပြီးသူ့ကိုရောအထဲကမကောင်းဆိုးဝါးနှစ်ကောင်စလုံးကိုပါတက်ပစ်ဖို့အတွက်ကျွန်တော်ဓာယူလိုက်ပါတယ်ဟုတ်တယ်ဒီနေ့ကသူတို့အဆုံးသက်ရမယ်နေပဲအခုပြောပြသွားခဲ့တဲ့တားဖြစ်သူအန်ဒရူးစီကဒီလိုအီးမေးလ်တွေရပြီးချက်ချင်းမှာပဲအန်ဒရူးရဲ့မိခင်ဟာ yes scan ကိုဖုန်းဆက်အကြောင်းကြားလိုက်ပါတယ်မကြခင်မှာပဲအန်ဒရူးတို့နေအိမ်ကို yeah တွေဟာရောက်လာခဲ့ကြပြီးအိမ်ထဲမှာတော့ငိုယိုနေတဲ့အသက်3နှစ်အရွယ်ကလေးမလေးတစ်ယောက်နဲ့တွေးရိုင်နဲ့လဲနေတဲ့အလောင်းနှလောင်းကိုတွေးလိုက်ကြပါတယ်ဇနီးဖြစ်သူမက်ဒလင်ကတော့ခန္ဓာကိုယ်ထဲမှာထိုးသွင်းဒဏ်ရာအချက်ပေါင်းများစွာနဲ့လဲကျတေဆုံးနေခဲ့ပြီးအန်ဒရူးကတော့နှလုံးရက်ပြီးတေဆုံးသွားခဲ့တာဖြစ်ပါတယ်။အဲ့ဒီအဖြစ်ဆိုကြီးဖြစ်ပြီးတဲ့နောက်ပိုင်းမှာတော့ SCP-053 ကို SCP Foundation ကထိန်းသိမ်းလိုက်ကြပါတယ်။ဒီ SCP-053 ကို9မီတာပတ်လည်ရှိတဲ့အခန်းတစ်ခုထဲမှာထိန်းသိမ်းထားတာဖြစ်ပြီးလိုအပ်တဲ့ပစ္စည်းတွေကိုလည်းပေးထားပါတယ်။အယုတ်တွေ၊စာအုပ်တွေ၊ဂိမ်းတွေနဲ့တခြားပစ္စည်းတွေကိုပေးထားတာဖြစ်ပြီး3လမှတစ်ကြိမ်ပစ္စည်းအသစ်လဲလှယ်ပေးပါတယ်။သူအတွက်လည်းအိယာတွေအိမ်သားတွေနဲ့ဆေးဝါးတွေကိုလည်းပုံမှန်ဂရုစိုက်ပေးပါရယ်ပြီးတော့ကလေးတရက်ဖြစ်တဲ့ SCP-053 ကိုလည်းတရက်မှာ3ချိန်အစာကျွေးပြီးသူတောင်းဆိုရင်မုတ်တွေကိုလည်းကျွေးပါရယ်နောက်ပြီးသူမကိုထိန်းသိမ်းထားတဲ့အခန်းထဲဝင်မဲ့လူတိုင်းဟာမျိုးလုံးကိုကာဝယ်ပေးမဲ့ခေါင်းစုပ်ကိုဝစ်ဆင်ရတယ်လို့လှုပ်ပေးစရာရှိတာကိုလည်းအများဆုံးလှုပ်ပေးပြီးကြာကြာမနေပဲအများဆုံးပြန်ထွက်ရပါရယ်တစ်ခါဝင်အထဲကိုတယောက်သာဝင်ဝင်ပြုထားပါရယ်နောက်ပြီးတော့ဒီအခန်းထဲကိုဝင်သွားတဲ့သူတွေကလည်းအကြမ်းဆုံး10မိနစ်ထပ်ပိုမကြားရပါဘူး။ဒါလို့ချွန်ထက်တဲ့လက်နက်တွေတနတ်တွေကိုလည်းသူမရဲ့အခန်းထဲကိုယူသွားခွင့်မရှိပါဘူး။တကယ်လို့များတရယောက်ကစိတ်တွေဖောက်ပြီး SCP-053 ကိုတပ်ပစ်ဖို့စူးစမ်းမယ်ဆိုရင်လည်းအဲ့ဒီလူကိုတီးတဲ့အခန်းတစ်ခုထဲမှာထိမ့်သိမ်းထားရပါရဲ့။တခါတော့ကတော့ SCP Foundation ဟာ SCP-053 ရဲ့လုံဆောင်နိုင်စွမ်းတွေကိုစမ်းသပ်ကြည့်ခဲ့ပါရဲ့။အဲ့ဒီစမ်းသပ်ချက်ကတော့ SCP-053 ကို SCP-682 နဲ့ပေးတွေ့ခဲ့တာပဲဖြစ်ပါရဲ့။SCP-682 ကတော့ကလေးမလေးကိုမြင်တော့နားလည်ရခတ်သွားပါတယ်။သူရင်ဆိုင်ရမယ်အသက်3နှစ်အရွယ်ကလေးဖြစ်တာကြောင့်အံ့ဩသွားတာလည်းပါနိုင်နေဗျ။ SCP-053 ဟာ SCP-682 ကိုမြင်မြင်ချင်းကြောက်သွားပြီးထိုင်ခုံတစ်ခုအောက်မှာဝင်ပုံပါတယ်။အဲဒီနောက်တော့ SCP-682 ဟာကလေးမလေးစီကိုတရွေ့ရွေ့ချီးကပ်လာပြီးအနီးမှာဝှက်ချလိုက်ပါတယ်။ပြီးတော့နားလည်ရခတ်တဲ့စကားတွေကိုလည်းပြောနေပါတယ်။အဲ့ဒီနောက်တော့ SCP-053 ဟာ SCP-682 ကိုတွန်းဆုံတွန်းဆုံနဲ့ချီးကပ်ပြီး SCP-682 ရဲ့နှာခေါင်းကိုလက်နဲ့ထိလိုက်ပါတယ်။ပြီးတော့နောက်ကိုအ мян ပြေးလာပြီးသူမဘာပြန်လုံမလဲဆိုတာကိုစောင့်ကြည့်လိုက်ပြန်ပါတယ်။ SCP-682 ကတော့ဘာမှမတုံ့ပြန်လာပါဘူး။ဒါကြောင့်မဲ SCP-053 ဟာပိုအတင်ရဲသွားပြီး SCP-682 ရဲ့ခေါင်းကိုလက်နဲ့ထိကန်ကြည့်လိုက်ပါတယ်။သူကိုဘာမှပြန်မလုပ်တာကိုတွေ့ရတော့ SCP-053 ဟာဝမ်းသာပြီးလက်ခုပ်တွေတီးနေပါတယ်။
ပြီးတော့သူမဟာဘာမှမကြောက်တော့ပဲတကယ်မိတ်ဆွေဟောင်းကြီးတယောက်လို့ SCP-682ကိုပွေဖက်ထားလိုက်ပါတယ်။ဆောင်းကြီးသူတွေဟာလည်းအံ့ဩသွားပြီးအမတန်ဒေါသကြီးတဲ့ SCP-682ဟာ SCP-053ကိုတော့ဘာမှရမမူတာကိုတွေ့ရပါတယ်။ဒီလိုနဲ့ခဏကြာမှာတော့အပြင်ကနေစောင်းကြီးနေတဲ့ဝန်ထမ်းတွေကို SCP-053ကအခမ်းအနားကနေကြကြလန့်လန့်နဲ့ကြီးနေခဲ့ပါတယ်။လူတွေကိုတိုက်ခိုက်ပြီးသွားချိန်မှာတော့ SCP-682ဟာ SCP-053ကစိတ်ကြိုင်အလှပြင်ပေးတာကိုလည်းငြင်းခံနေပါတယ်။သူကဒီလိုလှုပ်ပေးနေတာကိုပဲကျဉ်းနေတဲ့ပုံမျိုးတွေ့ရပြီးခလေးမလေးဟာသူ့ရဲ့ SCP-053ဟာပင်မမီအိမ်ငှိုက်လာခဲ့ပါတယ်။စစ်စိတ်တူကတော့ခလေးမလေးရဲ့အင်ဂျီစာကိုသွားနဲ့ကိုက်ချီပြီးအိပ်ရပေါ်တင်ပေးလိုက်ပါတယ်။အဲဒီနောက်အိပ်ပျော်သွားတဲ့ SCP-053ရဲ့ဂရင်းပတ်လယ်မှာ SCP-682ကနေရာမျိုးမျိုးပြောင်းပြီးစောင့်ရှောက်ပေးခဲ့တာကိုလည်းတွေ့ခဲ့ကြရပါတယ်။ ဟုတ်ကဲ့ပါကျွန်တော်ဒီကနေ့တင်ဆက်ပေးခဲ့တာတွေကတော့ SCP-053အကြောင်းလေးပဲဖြစ်ပါတယ်။ဒီတော့ကလေးတည့်ရဲ့ဖြစ်တဲ့ SCP-053နံပါတ်သက်ပြီးပရိသတ်တို့အနေနဲ့လည်းထင်မြင်ယူဆကြလေးတွေရှိခဲ့တယ်ဆိုရင်ခေါ်မမပါဝင်ဆွေးနွေးပြသဖို့တောင်းဆိုရင်ဒီကနေ့စီစဉ်လေးကိုတော့ကျွန်တော်ဒီနေရာမှာပဲအဆုံးသတ်လိုက်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်။